မ္မမိတ်ဆွေတို့ဒီကနေ့မှာသာသနာတော်ကြီးကသာသနာရဲ့မန္တန်ကြီးနှစ်ခုဖြစ်တဲ့စိန့်ပီတာနဲ့စိန့်ပေါ်တို့ရဲ့ပွဲတော်နေ့ကိုကျင်းပတယ်ဒီယဟန္တာကြီးနှစ်ဦးစီကနေသင်ခန်းစာယူပြီးထောက်ရှုကြည့်ကြပါစို့တမန်တော်ကြီးရှင်ပေထုဟာပထမဦးဆုံးတမန်တော်ကြီးဖြစ်လာသူဖြစ်တယ်ရှင်ပေါ်လူကတော့ဂျူးလူမျိုးတို့ရဲ့ထုံထမ်းအစဉ်လာတွေပေါ်မှာစိတ်အားထက်သန်သူဖြစ်တယ်ဒါမဲ့သူတို့နှစ်ဦးလုံးမှာတူညီတာကအပြည့်အမှားတွေနဲ့မကင်းကြတဲ့သူတွေဖြစ်တယ်။ရှင်ပေထရုကသခင်ခရစ်တော်ကိုငါမသိဆိုပြီးသုံးချိန်တိုင်အောင်ညင်းခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ရှင်ပေါလုကလည်းသာသနာတော်ကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့သူဖြစ်တယ်။သခင်ခရစ်တော်ကသူတို့နှစ်ဦးစလုံးကိုမေးခွန်းကိုစီမေးခဲ့တယ်။နောက်ဆုံးညစာစာပေါ်မှာသခင်ခရစ်တော်ကရှင်ပေထရုကိုSimon, son of John, do you love me? Yohaita Simon, minga wu chie na. Tung jay na yon mi gere the king crit doye mi gong jap. Shinpe tru ha wan ne pe le mo jwe gere. Tamano ji polu wu le. Saul, Saul, why do you persecute me? Saul, Saul, ten ba jang nga gu nyemba ne se ni ya de le lu. The king crit do mi gere.သခင်ခရစ်တော်ရဲ့မေးခွန်းကြောင့်ရှင်ပေါလုမျက်လုံးကွယ်ခဲ့ရတယ်။သခင်ခရစ်တော်ကသူတို့နှစ်ဦးလုံးကိုအမည်တပ်ပြီးခေါ်ခဲ့တယ်။သခင်ခရစ်တော်ကိုညင်းဆိုခဲ့သူပေထရုနဲ့သာသနာတော်ကိုညှဉ်းပန်းနှိပ်စက်ခဲ့သူပေါလုတို့ဟာနောင်တနဲ့အကျင့်ပြောင်းလဲပြီးခရစ်တော်ရဲ့နောက်လိုက်တွေဖြစ်လာခဲ့ကြတယ်။ဒီနေရာမှာထူးဆန်းတဲ့အရာတစ်ခုကသခင်ခရစ်တော်ကပြီးမြောက်ပြည့်စုံတဲ့လူတော်လူကောင်းတွေကိုသူနောက်လိုက်အဖြစ်မခေါ်ခဲ့ဘူးအပြည့်အနာစာပြည့်နေတဲ့သူတွေကိုသူနောက်လိုက်အဖြစ်ရွေးချယ်ခဲ့တယ်မိမိကိုယ်ကိုမိမိတပါးသူထက်သာတယ်လို့တင်ထင်လိုက်တဲ့နေ့ကစပြီးတင့်ရဲ့ကြာရှုံးခြင်းဟာစတင်တဲ့နေ့ပဲဘာဖြစ်လို့လဲဆိုတော့ဘုရားရှင်ရဲ့ကျေးဇူးတော်ဟာကိုယ့်ကိုယ်ကိုကောင်းနေလို့ထင်နေတဲ့သူတွေစီမှာအလုံးမလုံးဘူးမိမိကိုယ်ကိုမိမိအားနည်းသူအပြစ်သားဖြစ်တယ်ဖယားအကူကြီးလိုအပ်နေတဲ့သူလို့သိတဲ့သူတွေစီမာတာလင်းဖယားရှင်ရဲ့တကူတော်ဟာအလုလုတင်းနောက်တစ်ချက်အနေနဲ့ကျွန်တော်တို့လုတဲ့ကောင်းမှုကုသိုလ်တွေကဖယားကိုမဆွဲဆောင်နိုင်ဘူးဒါမျိုးကျွန်တော်တို့ရဲ့အပြစ်အမှားတွေကအာနေချက်အနာစာတွေကသာဖယားရှင်ရဲ့တနာကရုဏာမေတ္တာတော်ကိုဆွဲဆောင်နိုင်တယ်မိမိကိုယ်ကိုမပြည့်စုံသူလို့သိတဲ့သူတွေနဲ့ဖယားရဲ့ကျေးဇူးတော်ကိုနှလုံးသားဖွင့်ပြီးကြိုဆိုနေသူတွေသာဖယားကခေါ်တယ်။ရှင်ပေထရုကသူ့ကိုယ်သူအပြစ်သားပါလို့ရှင်လူကအခန်းကြီး၅အခန်းငယ်၈မှာဝန်ခံခဲ့တယ်။တမန်တော်ကြီးရှင်ပေါလုကလည်းပရမကောရင်သဩဝါဒစာအခန်းကြီး၅အခန်းငယ်၉မှာတမန်တော်တွေထဲမှာငါသည်အငယ်ဆုံးသောသူတမန်တော်ဟုခေါ်ဆိုခြင်းကမခံတိုက်သောသူလို့သူ့ကိုယ်သူနှိမ်ချစွာဝန်ခံခဲ့တယ်။ဖျားရဲ့တနာကယူနာတော်မှာနောင်တနဲ့အတိတ်တဖန်မွေးဖွားလာကြသူတွေဒီပုဂ္ဂိုလ်ကြီးနှစ်ဦးဟာဖျားရှင်ရဲ့ခွင့်လွတ်ပေးမှုမှာမပေါ်ပြနိုင်အောင်ငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုကိုခံစားခဲ့ကြတဲ့တွေဖြစ်တယ်ဒီပုဂ္ဂိုလ်နှစ်ဦးဟာသူတို့ရဲ့အပြစ်အမှားတွေထက်ကြီးမားတဲ့ဖျားရဲ့ခွင့်လွတ်မှုချစ်ခြင်းမေတ္တာကိုသိရှိခံစားခဲ့ကြရတယ်အဲ့ဒီဖျားရဲ့ခွင့်လွတ်မှုနဲ့ချစ်ချင်းမြတ်တာကပဲသူတို့ကိုကြီးမားတဲ့တမန်တော်ကြီးတွေဖြစ်စေခဲ့တယ်။နောက်ဆုံးမှာတော့ဒီတမန်တော်ကြီးနှစ်ပါးဟာသခင်ခရစ်တော်နဲ့သာသနာတော်အတွက်မိမိတို့ရဲ့အသက်ကိုပေးအပ်ခဲ့ကြပြီးသစ္စာရှိစွာအသေးခံခဲ့ကြတယ်။ဒါကြောင့်မို့လဲဒီတမန်တော်ကြီးနှစ်ဦးကိုသာသနာတော်ကဒီကနေ့သူတို့အတွက်ဂုဏ်ပြုပွဲတော်နေ့ကျင်းပပေးတယ်။ဓမ္မမိတ်ဆွေတင့်ကိုယ်တင်အပြစ်သားမို့လို့ဖျားသခင်မခေါ်ဘူးအတုံးချမှာမဟုတ်ဘူးလို့မထင်လိုက်ပါနဲ့အပြစ်သားကိုခေါ်ယူအတုံးပြူသောဖျားဖြစ်တယ်နောင်တနဲ့သာပြန်လာခဲ့ပါနောင်တနဲ့ပြန်လာတဲ့လူအတွက်ဖျားရှင်ရဲ့ချစ်ချင်းမြတ်တာဟာတင်ကျူးလွန်ခဲ့တဲ့အပြစ်တွေထက်ပိုမိုကြီးမားတယ်ဆိုတာသင်ခံစားရလိမ့်မယ်ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေ